ဘောဂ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 ဘ
အဲ့ဒါလို့ပြည့်တဲ့အခါမှာဘုရားတပည့်တော်လည်းမမမသိသူ့လည်းမမမသိဘုရားတပည့်တော်ကတကားဖိတ်ပြီးတော့ပြင်မဲ့ထွက်လိုက်ပါဘုရားတပည့်တော်ရဲ့တင်ငန်းကြီးတွေးအလေးအကပ်ဖြစ်နေပါအဲ့လိုအတွေးတင်ငန်းဖြစ်တဲ့အခါတော့ဘုရားတပည့်တော်ကကားနဲ့ကြည့်လိုက်တဲ့အခါအရှင်ဘုရားတို့ရဲ့ညီတော်နောင်တော်ဒကာရမတို့ရဲ့ဆရာတော်ဖြစ်တဲ့ဝိညာဉ်မိသားစုဆရာတော်ကခေါင်းငှက်ဆိုင်ချပြီးတော့အသက်မရှိတော့ပါဘူးဘုရားဝိုင်းပြီးတော့ဘောကားပေါ်ပါနေပြလိုက်တာခုနှစ်ချက်ရှိချက်တော့ရှိပါဝိညာဉ်မိသားစုဆရာတော်ကတော့တဘဝတခန္ဓာရုပ်သိမ်းသွားပါလေဗျာဘုရားတပည့်တော်ကတော့ခေါင်းနဲ့ကာယမှန်စာဖြစ်ပါလေဗျာဘုရားတပည့်တော်ပြင်မဲ့ရောက်တဲ့အခါခမည်းတော်ရက်စက်လာကြည့်လားဗျာဘုန်းကြီးတွေဒီလောက်ရက်စက်ရသလားလို့ဟောကားပေါ်မှာပါတယ်ရှင်းရှင်းပြောရည်စစ်ဘူးစစ်သားရဇလာဤလာအရှင်များတို့ဗျာတဲ့။ဘောင်းကြီးမှမပြီးလို့ပါ။ကာရကလည်းပြိတ္တာတော့ရန်သူကားပြိတ္တူတို့တို့ပြစ်ပါလေဗျာ။သူတို့ကိုယ်တိုင်ဝန်ခံပါလေ။အဲ့ဒါလို့ဝိနေမိကအောင်ဇာတော်ကားရမှာ။ဘုရားပြည်တော်ကကပြင်းမဲ့မှာ။ဇာတော်ရဲ့ကာကာနာမှာကပါနေတယ်ကြရဝေဝိပြီပါတော့ကားစရာကလည်းပဲလက်နဲ့ထိမှန်လက်သုံးကြောင်းနဲ့ပြတ်သွားကားစရာဘုန်းကြီးကတော့မှန်စာလေးပဲမှန်တာရှင်ပြတို့ကားနာမကပ်ပါနဲ့အရှင်ပြတို့ဘုန်းကြီးလည်းပြီးပါတော့ဘယ်မှလည်းဘုန်းမစစ်ပါနဲ့အဲ့ဒီနေရာမှာနှစ်နာရီလောက်ကြာပါတယ်ဘုရားမင်းတော်တို့ဆိုလည်းမပုံပြအဲ့ဒါလည်းနာရီရောက်ကြပြီမှာတခါတော့လူဒီတိုင်းနေလို့တော့မဖြစ်ဘူးပြန်တော်မူတဲ့ပုဂ္ဂိုလ်ကတော့ပြန်တော်မူသွားပြီဘုန်းကြီးကအသက်ရှင်နေသည်ဘုန်းကြီးရဲ့ခေါင်းမှာကုရအောင်မှာရောင်ပြန်ခွင့်ပြုပါတော်တော်နဲ့မပြုပါဘူးနောက်တန်းမှာရှင်မြတ်ဟောပြပါဗျာရှင်မြတ်ရဲ့ပုံတွေတော့ထားခဲ့ပါဗျာအဲ့လိုပါ၄နာရီ၅နာရီရောက်ဖြစ်တာကဆိုင်နိုင်ဝဲကျွန်ကျော်ကဖြစ်ပါဘိနာရီ၅နာရီကြာမှသူတို့ကဒီဇာတော်တွေကတာမြင်ရဇာတော်တွေမဟုတ်ဘူးရွှေရှင်ခိုင်းရဲ့ဘဝလုံးမှုဆောင်ဇာတော်တွေဖြစ်တဲ့ဆိုပြီးတော့အဲ့ဒီကြာမှသူကပြားပြားတလဲနဲ့ဘောကြီးတို့ကာဏကတ်လာပါအဲ့ဒီကြာမှသူတို့လူစရာရှိတာတွေလို့တပည့်တော်တို့တကယ်ကိုရှိအောင်ဒီလိုကနေလိုက်ပို့ရမယ်ဗျာရှင်ပြကားရောကိစ္စမရှိဘူးတခါကြီးတို့ဘုန်းကြီးတော်မန္တလေးမှာကိုယ်စီစဉ်ပြီးလာမန္တလေးကဘုရားနာကဆာလူတွေကလည်းအကုန်လုံးကူညီပါတယ်မန္တလေးကကုသိုလ်တော်ကနေဘုန်းကြီးတို့စီစဉ်မှာအဲ့ဒါလို့ဘုန်းကြီးတို့မှာဒုက္ခအမျိုးမျိုးရောက်ရတာဘုန်းကြီးကတော့ဒုက္ခကိုဒုက္ခမှမကြည့်ဘူး။ဘုန်းကြီးရဲ့ဓာန်လီမိတ်တာအလုံးမတမစာတော်တဲ့သာသနာမှာအလုံးမတမအာကိုရတဲ့ဝိနေမိတ်တာဆရာတော်တပါးဆုံးရှုံးရတဲ့အတွက်ဘုန်းကြီးဟာယူကျုံမရဖြစ်ရပါ။ယူကျုံမရဖြစ်ရပါ။ယူကျုံမရဖြစ်ရပါ။
၅နာရီလောက်မှာဘုန်းကြီးတို့ဂျွာကဘုန်းကြီးတကာကားနဲ့ဘုန်းကြီးတို့တက်ကူလာပါလေခန္ဓာကုသိုလ်တော်ကားလည်းပဲရောက်လာပါလေဆရာတော်မူနေကကိုတည်ပြီးတော့တက်ကူစိတ်ဥမုံမောင်းပါဒီကညွန်ကြားတာကစေလည်းမတို့ပါနဲ့ဘုရားဘာမှမလုပ်ပါနဲ့ဘုရားတပည့်တော်တို့လာယူပါမယ်ဘယ်လိုလဲခြေလည်းမတူဘာမှလည်းမလုပ်ဘူး။နောက်ညမှာမဟာဝိဒ္ဒရာယုံတိုက်ဘုရားထာကစေရှင်ကြတော်ဦးတိတာပြီးဝသားကဆရာတော်မထိုးလို့တော့မဖြစ်ဘူး။ကြာကြာခံမှာမဟုတ်ဘူး။ခြေထိုးရမယ်။မန္တလေးကခေါ်ခဲ့မယ်ပြားစီမန္တလေးကဆရာကိုခေါ်ပြီးတော့ဒလဝုစေယုံတို့ပါ။ဒလဝုစေယုံဆိုတာအရင်တုန်းကတော့မြုပ်နေစီဟုတ်ခုတော့ခရင်စီဟုတ်မပြည့်စုံပါဘုန်းကြီးတော်အဲ့ဒီမှာတော်တော်ရှားပါတော်တော်ရှားပါအဲ့ဒီကြားတဲ့အခါမှာဘုန်းကြီးတော်ကသိမကူညီပါသူတို့ဘက်ကဘယ်ဘက်ကတော့ဘုန်းကြီးမဆိုးလို့ဘူးနော်ဘီတီအက်ဖ်လို့လည်းမဆိုးလို့အစိုးရလို့လည်းမဆိုးလို့ကိုယ့်ဘာကိုယ်ရမှန်းပြီပါဘုန်းကြီးတော်ကတော့ဘုရားကမပြောလို့နာမည်မထုတ်လို့ဘုန်းကြီးတို့မှာတော့ဆုံးဖြတ်သွားပြီအန္တရာယ်တွေဖြစ်သွားပြီဘုန်းကြီးကအဲ့လိုပဲပြောတာဘုန်းကြီးမှာခဏခဏသာစစ်သူတို့လူချင်းနဲ့စကားလုံးရဘုန်းကြီးကိုခဏခဏလာစစ်ဘုန်းကြီးကလည်းဖြစ်မှန်တယ်ပြောတယ်ဘောကားဘောကနေတဏ္ဍာရ9ခုချက်ရှိတဲ့ပြစ်တယ်ဘယ်လိုပြစ်တယ်ဘုန်းကြီးတို့မဆိုလို့ဘယ်လိုဖြစ်တယ်လို့ဘုန်းကြီးတို့မဆိုလို့ဘူးတော့ဘယ်ကလည်းဖြစ်စီပြင်းမယ်မြို့ဘက်ကလည်းဖြစ်ချင်းပြင်းဘုန်းကြီးတို့မပြောလို့တို့လူချင်းနဲ့စကားလုံးမရဘုန်းကြီးကဒလဝုစိတ်ုံမှာသုံးလေးခါတော့လာစီအရိယာမိမဒလဝုစိတ်ုံမှာနေမှာဆရာတော်ဘုရားကြီးဗျာနာမည်ကြကြွားပြပါဦးဗျာဆရာတော်ဘုရားကြီးရဲ့ဖြစ်နေတဲ့ဒီချရာလေးအလည်းပဲရန်ကုန်လိုစီဥပိပါမယ်ဗျာတိုင်းမူကမေးစရာရှိတာလေးလေမေးပါဦးမယ်ဗျာဘုန်းကြီးတို့နာမည်သွားပါတယ်ဘုန်းကြီးတို့ဝိသုဒ္ဓရာယောစီရှင်ကျောင်းကကားတယ်ပါပါသူတို့မေးစရာမေးတာပါမေးပြီးတော့ဘုန်းကြီးရေကောင်းသူတို့မှန်တာလေးကိုထုတ်ပြီးပါတုံးချက်ချုပ်ပါပါတိစီပေးလိုက်ပါကိုးနာကြီးဒီကောင်းမင်းနဲ့မှမပြန်ရသေးပါဘူးစစ်စစ်နေတာပါဘုန်းကြီးကိုနာနေနေကြတော့ငားကတော့စစ်စစ်ပါဒါပေမဲ့ဘုန်းကြီးကတော့ခင်ကပြောပြီးသားစကားကိုနောက်စကားနဲ့တူညီအောင်ဘုန်းကြီးတွေ့ဆိုပါဆရာကြီးတွေ့ကြမှာဘုရားတပည့်တော်စီရှင်ကျော်မဟာဝိဒ္ဓတော်တိုက်သူရောက်ပါလေမနေ့လေနိုင်ွယ်ကျော်ကျော်အာယုတက်တော့သုံးကပ်ပါလေဘုန်းကြီးသုံးကပ်သုံးပုံပေးခဲ့ပါညာကဒီကဝိနည်းမိတ္တဝန်ဆရာတော်ရဲ့ယုတ်ကလကိုသင်သွားကြလေနိုင်ရောက်တယ်လို့ဘုန်းကြီးတို့ရှိဘုံဆက်ပါလေနိုင်ရောက်တယ်လို့ဘုံဆက်ပါဘုန်းကြီးတို့ကိုအာယုဆုံးပုံပေးပြီးတဲ့ဘုန်းကြီးတို့ကြွားလာနေဆုံးမှာတရားစင်နာမိုင်ပုံပေးပါဒီမှာအစီဝေးဝေးရှိတယ်ဆိုတော့ဘုန်းကြီးတို့ကအမြန်မင်းမောင်းလာပါလေ။ဟုတ်လားမီတာ120လောက်မောင်းလာပါလေ။ဘုဒီမှာရောက်လာပါလေ။အဲတော့ဘုန်းကြီးရဲ့ဝိနည်းမီတာရုံတို့ရဲ့အဖြစ်အပျက်ကတော့ခရင်သွားလို့မဟုတ်ပါဘူး။ရွှေရှင်ခိုင်းရဲ့ဘဝလုံးဆောင်အဖွဲ့အစည်းဝေးသွားခြင်းသာဖြစ်ပါ။ဘုန်းကြီးတို့ဟာရံသူလည်းမဟုတ်ဘူး။ဒါပေမဲ့ဆုံးရှုံးမှုကြီးမားသွားပါလေလို့ဘုန်းကြီးကဓမ္မရေရောတန်ဃာတော်ရေဆရာတော်ရေရောသိသိချင်းနဲ့အတွက်ဘုရားတပည့်ရောပြောကြားရင်းနဲ့ဘုရားတပည့်ရဲ့စကားညီကုန်းချုပ်ပါသည်ဘုရားအာသုအာ